ဒီဆရာမတော်မှာလာအနေနဲ့ western အเจ้าမှာအတားဝင်ယူထားလဲခင်ဗျာဟုတ်ကျွန်တော်ဘောနော်ဒီမူဂျိုเจ้าမှာဘောနော်ကြီးကျက်ရေးမှုတာဝန်ယူထားပါတယ်ဆရာဒီအခင်းဖြစ်တဲ့နေရာအကြောင်းကိုနည်းနည်းတော့ပြန်ရှင်းပြပါဦးခင်ဗျာဟုတ်ကဲ့ပါဆရာအခင်းဖြစ်တဲ့နေရာပေါ့16ရက်နေရာကျွန်တော်အိမ်ရနေပြီးတော့မနေ့9နာရီခွဲဆိုရင်အလုပ်သွားတယ်ရှင်ကျွန်တော်ရဲ့ကျွန်တော်မျိုးသားရဲ့တာငယ်လေးရဲ့ပေါ့နော်ကျောင်းသွားတယ်လမ်းမှာပေါ့ကိုအောင်ကြီးကိုဝင်ခေါ်တယ်ပေါ့ကိုအောင်ကြီးကတူတိုက်ရှိရနေဆောင်တယ်လမ်းမှာကိုအောင်ကြီးကိုဝင်ခေါ်တယ်ဝင်ခေါ်ပြီးတော့ကျွန်တော်ကျောင်းကိုရောက်တယ်ကျောင်းရောက်ပြီဆိုရင်ကျောင်းရောက်တဲ့နေ့ကိုအောင်ကြီးနဲ့ကျွန်တော်အမျိုးသားနဲ့ရတော့ဟိုပြန်ထွက်သွားတယ်ကျွန်တော်နဲ့တာငယ်လေးနဲ့ကျောင်းမှာကြံခဲ့တယ်တန်းငယ်လေးကို၈နာရီနဲ့မိနစ်20လောက်ပါကျွန်တော်ဒီကျောင်းရဲ့စီးရင်မှာပေါ့နော်ရုံးကိစ္စတွေရှိလို့ရုံးချုပ်ဖို့သွားရင်းနဲ့လမ်းကြုံတူတူတက်တက်ပေါ့နော်အလေလမ်းကျောင်းကိုကျွန်တော်လမ်းကြုံထည့်ပေးလိုက်တယ်ဆရာအဲ့ဒီကျွန်တော်တနေ့ကုန်ပေါ့နော်ကျွန်တော်လုံရိုးလုတ်စင်တိုင်းတောင်ဝန်ထမ်းဆောင်တယ်တောင်ဝန်ထမ်းဆောင်ပြီးတော့ညနေ9နာရီခွဲလောက်မှာကျွန်တော်မျိုးသားလာကြိုတယ်ကျွန်တော်မျိုးသားလာကြိုတော့ကျွန်တော်တယောက်တည်းကားဝတ်တက်သွားတာပေါ့နော်ကျွန်တော်ကောင်းအဲ့အပြန်မှာတော့ကျွန်တော်ရဲ့ကျွန်တော်မျိုးသားရဲ့ကိုအောင်ကြီးရဲ့ကျွန်တော်တောင်းငယ်လေးရဲ့ပေါ့ဟုတ်ကဲ့အဲ့ဒီအခင်းဖြစ်တဲ့နေရာမေလ16ရက်နေ့ကဒီဗစ်တိုးရီးယားလေးကအเจ้าကိုပုံမှန်ရောက်တဲ့အချိန်ရောက်လာဘယ်အချိန်မှအเจ้าကိုရောက်လာလဲခင်ဗျာဟော तू ကဟိုဖယ်ရီစီးတာဆိုတော့လေ तू ဖယ်ရီကအဲ့နေ့က9:20မှာအเจ้าရောက်တယ်ရှင့်9:20မှာအเจ้าကိုရောက်လာတယ်ဆရာအဲ့ဒီကျောင်းကိုရောက်တဲ့9:20ရတာပုံမှန်ရောက်တဲ့အချိန်လားအဲ့ဒီမှာနောက်ကျပြီးရောက်လာလားဆော့ပြီးရောက်လာတာလားခင်ဗျာဖယ်ရီကတော့ဆရာဟိုပေါ့ဒီအချိန်ရတော့ပေါ့နော်ကျွန်တော်ဒီဟိုအတိအကျဝင်လာတော့နည်းနည်းနဲ့တယ်ဆရာနည်းနည်းတော့ဟိုဒီဒီနေ့မှာ9:00ရောက်တဲ့ဆိုရင်နောက်နေ့မှာ9:20ရောက်မယ်ပေါ့နောက်နေ့9:10မိနစ်ရောက်မယ်ပေါ့အဲ့လိုလေးတော့နည်းနည်းကွာဟမှုတော့ရှိတယ်ဆရာဟုတ်ဒီဗစ်တိုးရီးယားလေးဒီလိုဖြစ်ခဲ့တယ်ဆိုတာကိုဆရာမတို့အနေနဲ့ဘယ်လေဘယ်ချိန်ကျမှဒါကိုစပြီးသိတာလဲခင်ဗျာဟုတ်ကဲ့16ရက်နေ့ညပေါ့เนาะကျွန်တော်လောကနေပြန်လာပြီးတော့အိမ်မှာပေါ့เนาะဒီဟိုအိမ်မှာရှိနေတဲ့ချိန်ပေါ့9:00 3:00 9:00 ခွဲပေါ့9:00 ခွဲကြော်ကြော်လောက်မှာဗစ်တိုးရီးယားရဲ့ဖယ်ရီလိုက်တဲ့ဆရာမနေကျွန်တော်ဖုန်းဆက်တယ်ဆရာဖုန်းဆက်ပြီးတော့ပေါ့ဒီတီချေပေါ့เนาะဗစ်တိုးရီးယားမိမယာသူ့စီကိုဖုန်းဆက်တယ်ဟိုတမီးလေးပေါ့နော်ကျောင်းမှာဘာဖြစ်လာလဲမသိဘူးပေါ့ဒီလိုမျိုးရိတ်လောက်ခံရတဲ့ပုံစံမှာရှိတယ်အဲ့ဒါသူ့ကိုလှမ်းကြောင်းကြတယ်လှမ်းကြောင်းကြပြီးတော့ဒီဟိုတတိယဟိုပေါ့အเจ้าဦးကြီးရဲ့ဖုန်းနံပါတ်တောင်းတယ်ပေါ့တောင်းတော့သူအเจ้าဦးကြီးဖုန်းနံပါတ်တော့ကျွန်မမသိဘူးဟိုအเจ้าကြီးကြဲ့ရဲ့ဖုန်းနံပါတ်သိတယ်ဆိုပြီးတော့ကျွန်တော်ဖုန်းနံပါတ်ကိုဖယ်ဒီဆရာမမေမေကိုပေးလိုက်တယ်အဲ့လိုသိချင်းပဲကျွန်တော်ကလည်းသူဖုန်းချတော့ချက်ချင်းပေါ့နော်ကျွန်တော်ရဲ့အเจ้าဦးကြီးကိုလှမ်းကြောင်းကြတယ်အเจ้าဆရာရမန်းတလေးတောင်းရနေတာမန္တလေးတော့ဒီချေကျွန်တော်အခုချက်ချင်းပြန်လာမယ်ပေါ့အเจ้าဆရာကြီးလည်းများများကနေကျွန်တော်အခုချက်ချင်းမန္တလေးရပြန်လာမယ်ဒီချေမိမေကိုသူ့ခေခလေးရဲ့မိမေကိုဖုန်းပြန်ဆက်ဘယ်မှာရောက်နေလဲဘယ်ဆေးရုံမှာလဲဆိုတာပြောပြီးပေါ့ဒီချေချက်ချင်းလိုက်ပေါ့အဲ့ဒါနဲ့ကျွန်တော်မိဘဖုန်းနံပါတ်ကိုကျွန်တော်ကလည်းဒီအเจ้าမှာချက်ချင်းပြန်တောင်းပြီးတော့မိမေကိုဖုန်းဆက်တာပေါ့တောက်လျှောက်တမီးမိမေကိုဖုန်းနဲ့ဆက်တာကိုဟိုကျွန်တော်9:35-40လောက်ကနေစပြီးတော့ဆက်တာပေါ့ဆရာအဲ့ဒါ7နာရီခွဲလောက်ထိပေါ့အချိန်နေချာချာပြီးတော့ကျွန်တော်ဖုန်းဆက်တာဖုန်းမကင်တော့ကျွန်တော်ကဘာဆက်လုပ်ရမှမသိဘူးဖြစ်နေတာပေါ့နော်အဲ့ဒါကျွန်တော်ကြောင်းအောင်ကြီးကိုကျွန်တော်ကဖုန်းနဲ့တခါလှမ်းအောင်ကြားတယ်အဲ့ဆရာကြီးကလည်းသူပြန်လာပြီးလမ်းရောက်နေပြီပေါ့နော်ဟိုဒီချေကြီးကြောင်းအောင်တော့ဆက်ကြည့်ပါဟိုမရတော့ဟိုအစ်စ်မပြေရင်လည်းဒီချေမနေ့ကမှကျွန်တော်တို့တွေအိမ်ကိုသွားမယ်ဆိုပြီးတော့အဲ့လိုမျိုးပေါ့နော်ကျွန်တော်တို့အဲ့ညဘာဆက်တယ်မှမရခဲ့ပဲနဲ့ဟိုမနေ့ကျတော့ကျွန်တော်ကြောင်းအောင်ရောက်တယ်ပေါ့မနေ့ကအเจ้าရောက်တော့ကျွန်တော်အเจ้าအုံကြီးစီသွားတယ်ခလေးအိမ်ကိုသွားဖို့ကျွန်တော်တို့စီစဉ်နေတဲ့အချိန်မှာပေါ့နော်ဟိုရက်တက်ခွဲကအเจ้าအောက်ကိုရောက်လာပြီပေါ့ဟုတ်ကဲ့ဒီအခင်းဖြစ်တဲ့နေရာပေါ်နေဒေါ်မလိုက်နဲ့အောင်ကြီးနဲ့ကဘယ်နှကြိမ်တွေ့ခဲ့လဲဘယ်ချိန်နေမှာသူနဲ့ဆုံမြင်တာလဲခင်ဗျာဟုတ်ကဲ့ရှင်ကိုအောင်ကြီးနဲ့ကတော့ကျွန်တော်တို့ကကိုအောင်ကြီးကိုကျွန်တော်တို့အလုံးအချိန်ရပါပေါ့နော်မနေ့9နာရီခွဲအเจ้าကိုသွားတဲ့တစ်ချိန်ရဲ့အเจ้าကိုသွားတယ်အเจ้าပို့ပြီးသွားပြီဆိုရင်ဒါကိုအောင်ကြီးလည်းတနေကုန်ပေါ့နော်သူစိတ်ကြိုက်နားနေခွင့်ရှိတယ်ပြီးရင်နေ့လယ်3နာရီခွဲဆိုရင်ကျွန်တော်တို့ခလေးတွေပြန်ပြီးတော့ပို့ဖို့အတွက်ကိုသူတခါပြန်လာပြီးတာဝန်ထမ်းဆောင်ရတယ်ပေါ့တာဝန်ထမ်းဆောင်ရတဲ့အတွက်ကိုသူ3နာရီခွဲမတိုင်ခင်မှာကားလာယူတာပေါ့အเจ้าမှာကားလာယူဖို့အတွက်ကိုရောက်လာတယ်ဆရာအဲ့ဒီကပေါ့သူမနေ့ပိုင်းကျွန်တော်တို့တခါဆုံတယ်နေ့ကင်းအเจ้าကိုလာတော့တခါဆုံတယ်ဟိုညနေကျတော့ကျွန်တော်တို့တွေအတူတူပြန်လာကြတယ်ပေါ့3နာရီဆုံတယ်ဆရာဟုတ်ကဲ့ဒီဘူးရက်တက်ဖွဲ့ရတော့အောင်ကြီးကိုတန်တရားတန်တရားတည်ခံနေနဲ့အမှုဆွဲတင်လာပြီပေါ့လေဒ
တော့ဒေါ်မလာအနေနဲ့ရောဒီအခုလိုရက်တက်ဖွဲ့အားအောင်ကြီးကိုတန်တရားကြေခံဖြစ်နေဆွဲတင်လိုက်တဲ့ပုံမှာမာမြန်ပြောခြင်းနဲ့ခင်ဗျတရားဥပဒေရပါတော့သူတို့ရဲ့တွေးရှိချက်တွေကိုတင်ဖို့တွေးရှိချက်တွေနဲ့တရားဆက်ဆိုထားတာတော့ကျွန်တော်မမမသုံးသပ်တတ်ပါဘူးဆရာဟုတ်ကဲ့ဒီနောက်တစ်ခုကဒီဒေါ်မလာရဲ့တာနဲ့အပိစာပေါ့လေအွန်လိုင်းပေါ်မှာလည်းတော်တော်ပြောနေကြတော့အဲ့ဒီအခင်းဖြစ်တဲ့မေလ16ရက်နေ့ကဒေါ်မလာရဲ့တာမြောက်ကဘယ်နေရာတွေမှာရှိနေလဲဆိုတာကိုခင်မသက်တည်ပြစီရဆိုရင်ဗာဒီမြန်ရှိနေတယ်ခင်ဗျာဟုတ်ကဲ့ပါဆရာတာကြီးကတော့အိမ်မှာရှိပါတယ်ရှင်ဒီအနာမိုင်းတို့အပ်ထားတဲ့ CCTV မှတ်တမ်းပါလေပေါ့နော်။တားကြီးကတနေ့ကတစ်စက်မှမပေါ်လာဘူးပေါ့။နောက်တော့တားငယ်လေးရဆိုရင်ကျွန်တော်နဲ့မနေ့ပိုင်းပေါ့နော်။ကျွန်တော်နဲ့မနေ့ပိုင်းအကြောင်းကိုသူလိုက်လာတယ်။ဇာပွဲ31မှာသူကျွန်တော်အကြောင်းကိုလာတယ်။ပြီးရင်8:20မှာသူတက်တဲ့ဟိုအလဲတန်းအကြောင်းကိုလဲတန်းအကြောင်းကိုသူသွားတယ်ပေါ့နော်။စေးမနဲ့သူလူသွားတယ်။သူကတော့အကြောင်းမှာပေါ့နော်။ဒီအလဲတန်းအကြောင်း6ထပ်အကြောင်းဆောင်ရဲ့ပြင်စမတက်မှာ Grade 9သင်နေတာဆရာ။သူ့ရဲ့အတန်းပေါ်30လုံးရှိတယ်။တမန်ဆရာမရှိရဲခိုင်းဆရာမတွေရှိရဲသူအထက်မှာပေါ့အင်ချက်3ယောက်ရှိပါတယ်ဆရာဟုတ်ကဲ့ဒီဆရာမတော်မလိုင်ရောဒီရက်တက်ဖွဲ့ဟာခေါ်စစ်စေးတာတွေရှိလားစစ်စေးတဲ့ကံမှာဘာတွေဘယ်လိုပုံစံနဲ့စစ်စေးလဲခင်ဗျဟုတ်ကဲ့ရှင်ကျွန်တော်ပေါ့နော်စပြီးတော့ဆိုဒီလို18ရက်နေ့မှာတို့အမှုစဖွင့်တယ်ပေါ့အမှတ်တရရစကန်ပေါ့အမှတ်တရရစကန်မှာအမှုစဖွင့်ရုံသာကျွန်တော်နှစ်ကြိမ်စစ်စေးခံရတယ်CID ကိုလွှဲတဲ့ CID ကိုစလွှဲအောင်လာလဲကျွန်တော်ပထမအုပ်ဆုံးစစ်ခံရတာပေါ့နော်မနေ့9နာရီကြောကြောလောက်ကနေပြီးည10နာရီခွဲထိစစ်ဆေးခံရပါတယ်ဆရာဟုတ်သူတို့ကဘာတွေမေးလဲသူတို့ကဒီတနေ့ကုန်ပေါ့နော်ကျွန်တော်တို့ရဲ့တာဝန်ထမ်းဆောင်တဲ့အသေးစိတ်တွေပေါ့အသေးစိတ်တွေမေးတယ်ဒီအမှုနဲ့ပတ်သက်တယ်ပေါ့သူတို့သိချင်တဲ့အချက်တွေအကုန်ခံသမျှကိုအသေးစိတ်မေးပါတယ်ဆရာဟုတ်ကဲ့ဒီဒေါ်မာလာရဲ့တားနှစ်ယောက်ကအခုခင်ဖြစ်တဲ့အကြောင်းကိုအရင်လာဘူးလားခင်ဗျတားတွေကပေါ့နော်အခင်ဖြစ်တဲ့အကြောင်းကိုတော့လုံးဝမလာဘူးဆရာအခုတရားဆွဲဆိုခံထားရတဲ့ဇာပွဲ14ကိုပေါ့နော်လုံးဝမလာဘူးပေါ့ကျွန်တော်ရုံးထိုင်တဲ့ဇာပွဲ31ကိုတော့ရဖာရန်ခါတော့လာတတ်တယ်ဆရာပါလာတတ်တယ်ပေါ့နော်ဒီတားကြီးဆိုရင်မနစ်ကပေါ်တာပေါ်တာတတ်တာပေါ့မနစ်ကတည်းကသူကမလာဘူးပေါ့နော်မနစ်ကတည်းကမလာဘူးဒီမေလာစမ်းမှဆိုလဲဆရာဟိုဆယ်တန်းဇာပွဲပြီးွားလို့ဆိုလေသူကကွန်ပျူတာဆက်တက်တဲ့အတွက်ပေါ့နော်အိမ်ကနေပဲနေတယ်စနေတိုင်းတွေမှသူကွန်ပျူတာတက်တယ်မေလာစမ်းမှလည်းကျွန်တော်တို့ကရန်ကုန်မှာပေါ့နော်သူ့အဖေတနန်းဆက်ပွဲရှိလို့ရန်ကုန်မှာသွားနေကြတယ်သူ့အတော်အိမ်မှာနေတယ်ပေါ့သူက7/12ရက်နေ့ညမှာကျွန်တော်တို့ဒီနေပြည်တော်ပြန်လာတယ်ပြန်လာပြီးတော့7ရက်နေ့မှာအကြောင်းကြီးစောက်ဖွင့်တယ်အကြောင်းကြီးစောက်ဖွင့်တဲ့အတွက်7ရက်နေ့မှာအကြောင်းအပ်တယ်အဲ့ဒီကအငယ်လေးကအကြောင်းမတက်လိုက်ဘူးခီးပန်းလာလို့ဆိုတော့အိမ်မှာတားဖတ်၃ယောက်နားကြတယ်ကျွန်တော်တယောက်တည်းအလုပ်ငန်းဝင်ဝင်သွားတာပေါ့နော်အဲ့လို14 15 16တောက်လျှောက်ပေါ့နော်ခလေးကအကြောင်းဟိုအငယ်လေးကတော့တောက်လျှောက်အကြောင်းတက်တယ်ပေါ့ဒီအကြောင်းတက်တဲ့မှတ်တမ်းနေရာတဲ့သူ့ရဲ့ grade 9ရဲ့အတက်မိုင်စီမှာအကုန်လုံးလေးလာစစ်ဆေးကြည့်လို့ရပါတယ်ဗျာဒီအရင်တော့ရောဆ iamat သားရင်းနဲ့ဒီ Victoria လေးနဲ့ဆုံမှုတာရှိခဲ့လားခင်ဗျာအော်မဆုံမှုပါဘူးဆရာတစ်ခါမှမဆုံမှုပါဘူးဟုတ်ဒီဆ iamat သားနှစ်ယောက်ကို DNA ဆက်တယ်လို့သူ online ပေါ်မှာပြောနေကြတယ်ရဲ့အဲ့တော့ DNA ရဲ့အဖြေကဘာရခဲ့တယ်ဆိုတာရောဆ iamat တို့အနေနဲ့သိခဲ့ရပြီလားခင်ဗျာDNA ရဲ့ဖြစ်ရပါတော့ကျွန်တော်ပထမဆုံးစသတာပါတော့ဒီ online ပေါ်ပါပဲကျွန်တော်သိတာပါမိမဖော်လို့သူရဲ့ဆရာကြီးတူကနေပြီးတော့ကလေးတွေရဲ့စိတ်ချမတူဘူးလို့ပြောသွားတာပါတော့အဲ့ဒါကိုကျွန်တော်တို့သိရတယ်နောက်ဒီသူရဲ့ချုပ်ကြီးကနေပြီးတော့ကလေးတွေ DNA မတူတဲ့အကြောင်းပြောသွားတာရှိတယ်ပေါ့နော်အဲ့ဒါသိရတယ်ဆရာဟုတ်ကဲ့အောင်ကြီးမေယာနေပေါ့လေမီဒီယာတွေမှာပြောထားတာရှိတယ်ဒီဆ iamat တားနှစ်ယောက်နဲ့ဒီကလေးပေါ့လေ Victoria လေးနဲ့ပြဖို့ဟိုပြောတဲ့ခါမှာပေါ့ဆရာမတို့ဘက်ကမပြနိုင်ဘူးဆိုပြီးတော့ငင်းတိုင်းဆိုပြီးတော့အောင်ကြီးမေယာပြောထားတာရှိတော့လေအဲ့တော့အဲ့ဒီဟာဘယ်လိုလဲပြန်နည်းနည်းရှင်းပြပါဦးဟုတ်ကဲ့ပါဆရာအဲ့ဒါတော့ကိုအောင်ကြီးမေယာပေါ့နော်ဘာလို့ရည်ရွယ်ပြောတာတော့မသိဘူးပေါ့ရှင်ကျွန်တော်တို့ CIA တပ်ဖွဲ့ကနေပြီးတော့စစ်တဲ့ခါမှာပေါ့နော်ဘယ်သူ့ကိုစစ်ချင်ပါလဲဆိုပြီးတော့ကြိုပြောထားတာမရှိဘူးဆရာစစ်ဆေးဖို့ဆိုရင်ကြောင်းကြီးကိုကားထိုးရက်လာတယ်ကားထိုးရက်တော့ဒီနေ့ကတော့ဘယ်သူ့ကိုစစ်မယ်ဆိုရင်ကျွန်တော်တို့ထိချင်းလိုက်တော့ရတယ်သူတို့ကားနဲ့လိုက်တော့ရတယ်ပေါ့နော်အဲ့တိုင်းပဲကျွန်တော်သားတွေကိုစစ်ဆေးဖို့လိုအပ်လာပြီဆိုတော့ကျွန်တော်ထည့်ပေးရတယ်ကျွန်တော်အနေနဲ့အာနာမိုင်ဖွဲ့စည်းတွေကဒီအမှုတိစားဖို့အတွက်ဒီအမှုမှန်ပေါ်ဖို့အတွက်ကိုသူတို့လုပ်နေတဲ့အချိန်မှာပေါ့ကျွန်တော်တို့ကဘာမှကန့်ကွက်ဖို့မရဘူးဆရာဘာလို့ခြင်းမလဲဆိုကျွန်တော်တို့ချက်ချင်းထုတ်ပေးရတာဟိုကျွန်တော်သားတွေခေါ်လဲကျွန်တော်ထုတ်ပေးရတယ်ကျွန်တော်ဆိုလဲကျွန်တော်လိုက်ခဲ့ဆိုလဲလိုက်သွားရတယ်ဟိုမလို့မပါတဲ့ပေါ့နော်အမှုမှန်မပါတဲ့ဆရာမတွေကိုလဲဓာတ်ပုံရိုက်ခြင်းနဲ့လိုခြင်းနဲ့ဆိုလဲကျွန်တော်တို့ကဓာတ်ပုံရိုက်ခွင့်ပေးတယ်အချောင်းမှာပဲအဲ့လိုမျိုးလာရိုက်တယ်လာပြီးတော့ယူနေပေါ့ဆရာဟုတ်ကဲ့သူဖြစ်ခဲ့တဲ့ပြဿနာပေါ့လေဗစ်တိုးရီးယားလေးဖြစ်ခဲ့တဲ့ပြဿနာဘယ်နေရာမှာဖြစ်ခဲ့ပြီးတော့ဘယ်သူကလုံခွင့်ရသွားတယ်လို့ဆရာမအနေနဲ့ယူဆတယ်ခင်ဗျ
ဆရာအဲ့ဒါတော့တော်တော်ပြောလို့ခက်တဲ့အရာပေါ့နော်ဒီဗီဒီယိုရေးလေးကဘယ်နေရာမှာဖြစ်သွားလဲဘယ်သူလောက်သွားလဲဆိုတာဟာတော့တော်တော်ကျွန်တော်တို့အနေနဲ့တော့သုံးသပ်ဖို့တော်တော်ခက်နေပါတယ်ကျွန်တော်ပြောနိုင်တာတခုပါပေါ့နော်ကျွန်တော်အဲ့ဒီမှာတွားပြီးတော့စစ်ဆေးနေတဲ့ချိန်ပေါ့ကျွန်တော်မျက်စိရှိမှဖြစ်ပြက်သွားတာလုံးဝမရှိဘူးဆရာမတွေပေါ့နော်အဲ့အကြောင်းမှာတာဝန်ကျနေတယ်ဇာခွဲဆလေးမှာတာဝန်ကျနေတယ်ဆရာမတွေကဒီချိန်ကြီးဒီလိုဖြစ်သွားတယ်ဆိုပြီးတော့လာပြီးတော့တိုင်ကြားထားတာတွေလည်းတခုမှမရှိပါဘူးဆရာဟုတ်ကဲ့အခုရဲကတော့သူကကြောင်းမှာဖြစ်တယ်လို့တန်တရားရှိရတဲ့ဒီတန်တရားတက်ခံအောင်ကြီးကိုအမှုဆွဲတင်လိုက်တယ်ပေါ့လေသူဆရာမတို့ဘက်ကကြောင်းမှာမဖြစ်ဘူးဆိုမျိုးပြောနေတဲ့အခါကျတော့ဒီနှစ်ခုကဘယ်လိုကွဲလဲနေရလဲခင်ဗျာဒါကတော့ဆရာဥပဒေကြောင်းရပါဘူးနော်တရားဆွဲဆိုထားတဲ့အချက်လက်တွေကျွန်တော်ဥပဒေကြောင်းရနားမလည်ပါဘူးဆရာတရားခွင်မှာပဲကျွန်တော်တို့ဆက်ပြီးတော့ကြည့်ရမှာပါပဲရှင်။ဟုတ်ကဲ့တကယ်လို့သာပေါ့လေဒီအောင်ကြီးတို့ဘက်ကတက်သေးလိုက်ပြီးဘူးခေါ်မယ်ဆိုရင်ဆရာမအနေနဲ့လိုက်ပြီးမှလာတော့ဘာတွေထွက်ဆိုပေးမှလဲခင်ဗျာ။ပေါ်လိုက်ပြီးမှပါဆရာ။ကိုအောင်ကြီးအနေနဲ့တက်သေးလို့လဲဆိုရင်ကျွန်တော်ပေါ့နော်တရားရုံးမှာတောက်လျှောက်လိုက်ပြီးမှပါ။ကျွန်တော်ရဲ့မျက်မြင်အခုပေါ့နော်မျက်မြင်သိရှိထားတဲ့အရာတွေပဲကျွန်တော်ထွက်ဆိုမှာပါဆရာ။ဟုတ်ကဲ့အခုရဲတပ်ဖွဲ့ကအောင်ကြီးကိုတန်တရားတရားခံအနေနဲ့သူကဆွဲပြီးတော့ရုံးတင်လိုက်တယ်ပေါ့လေ။ဆရာမအနေနဲ့ရောဒီအောင်ကြီးပေါ်မှာတန်တရားရှိလာပြီ။ဒါကတော့ကျွန်တော်အနေနဲ့ရတော့ဗောနော်ဒီသူရောက်လာတဲ့အချိန်သူရောက်လာတဲ့အချိန်ဗောနော်ကျွန်တော်ဒီရှိနေတဲ့အချိန်မှာတော့ကျွန်တော်ဘာမှမမြင်တဲ့အတွက်တော့ကျွန်တော်မျက်စိရှိမမြင်တဲ့အရာတွေဖြစ်နေတဲ့အတွက်ကျွန်တော်တန်တရားမရှိပါဘူးဆရာ။ဟုတ်ကဲ့နောက်ဆ iamma ရဲ့အမျိုးသားရဲတပ်ဖွဲ့ရလို့ပြောကြတယ်ဗောလေ။အဲ့တော့ဆ iamma အမျိုးသားရဲတပ်ဖွဲ့မှာဘာတာဝန်ထမ်းဆောင်တာလဲ။ကျွန်တော်အမျိုးသားရဲတပ်ဖွဲ့မှာရဲဦးဆ iamma ဆရာ။ကျေးဇူးပါရှင်။ဟုတ်ကဲ့ပါဆရာ။